မင်္ဂလာရှိသောနေ့လေးဖြစ်ပါစေ။မျောလင်းစရာလူငယ်ကပ္ပအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ဖော်ပြမယ့်အကြောင်းအရာလေးကတော့တိတ်ခါရရစရာတော့စိုင်းမျိုးမြင့်ရေးသားထားတဲ့စိတ်သက်ပျော့ညံ့သူတွေမှာတွေ့ရတဲ့ဇယိုက်လက္ခဏာများဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။လူမှာစိတ်သက်ကအရေးကြီးပါတယ်။ငွေကြေးအားနည်းတာ၊ငွေကြေးချို့တယ်တာကပေါင်းလို့ရတယ်။ပညာအားနည်းတာပညာချို့တယ်တာကပေါင်းလို့ရတယ်ဒါပေမဲ့စိတ်ဓာတ်အားနည်းပျော့ညံ့သူကတော့ပေါင်းဖို့အရန်ခက်ပါတယ်ဒီလောကမှာအောင်မြင်နေတဲ့သူတွေကိုကြည့်ပါစိတ်ဓာတ်ရဲရင်ပြတ်သားသူတွေကိုသာတွေ့ရပါလိမ့်မယ်ဘဝအစားဘလောက်ဆင်းရဲခက်ခဲနေပါစေစိတ်ဓာတ်ရဲရင်ကြန့်ခိုင်နေဆိုရင်အောင်မြင်ရတာပါပဲစိတ်ဓာတ်ပျော့ညံ့သူတွေစီမှာတွေ့ရတဲ့ဇယိုက်လက္ခဏာတွေကတော့အကျံအဖြစ်နံပါတ်၁ပြောင်းလဲရတဲ့တတိမရှိခြင်းပြောင်းလဲဖို့မတက်နိုင်တဲ့သူတော်တော်များများရဲ့စိတ်ဓာတ်ကအမှန်တိုင်းပြောရရင်ပျော့ညံ့ပါတယ်ပျော့ညံ့လို့လေဒီလိုအထိတ်ပဲမဲတဲ့လှုပ်ရွက်တွေကိုကျူးလွန်မိသွားတာပါတော်တော်များများကကိုလုံးနေတာမှားမှန်းသိတယ်ပြောင်းလဲဖို့လိုအပ်နေပြီဆိုတာသိတယ်ဒါပေမဲ့ပြောင်းလဲရတဲ့တတိမရှိဘူးဖြစ်နေတယ်ဒါဟာစိတ်ဓာတ်ပျော့ညံ့ခြင်းရဲ့လက္ခဏာတစ်ခုဖြစ်ပါတယ်နံပါတ်၂အခြေအနေကိုအပြစ်မြင်တတ်ခြင်းစိတ်သက်ပြောင်းညံ့သူတွေကအမြဲတမ်းကိုယ့်အခြေအနေကိုအပြစ်တင်တတ်တယ်။ငါဒီလိုဖြစ်ရတာငါဒီလိုချို့တဲ့နေတာမိဘကြောင့်ဖြစ်တယ်အဖေကြောင့်အမေကြောင့်ဖြစ်တယ်တငယ်ချင်းကြောင့်အပေါင်းအသင်းကြောင့်ဖြစ်တယ်ငါတို့ဘဝကဆင်းရဲလို့ဖြစ်တယ်စသဖြင့်အကြောင်းပြချက်တွေနဲ့အမြဲတမ်းပတ်ဝန်းကျင်အခြေအနေကိုအပြစ်မြင်ပြီးကိုယ်လှုပ်ချင်တာလှုပ်ဖို့လမ်းကြောင်းရှာတတ်တယ်နံပါတ်၃အရာရာကိုအလွယ်လိုက်ပြီးရေးသားခိုတတ်တယ်စိတ်ဓာတ်ပြောင်းညံ့သူတွေကစူးစမ်းအားထုတ်လို့မှုမရှိပါဘူးကိုယ်ခန္ဓာကျန်းမာတန်ဆွမ်းပေမဲ့စိတ်ဓာတ်မကြန့်ခိုင်တဲ့အခါမှာအခက်ခဲတိတိမမွားလေးကိုတောင်ပုံကြီးချဲ့ပြီးအရှုံးပေးတတ်တယ်အမြဲတမ်းတက်တာမဲ့ရေးသားခိုအတွေးပဲရှိတဲ့အတွက်ကြောင့်ဘယ်နေရာမှမစိုးမတီမြဲဘူးမအောင်မြင်ဘူးနံပါတ်၄ကိုကိုကိုအမြဲအထင်ကြီးတတ်တယ်လက်တွေ့မှာဘာတစ်ခုမှဖြစ်ဖြစ်မြောင်မြောင်မလုံနိုင်ပေမဲ့အချောက်တိုက်ဘဝင်မြင့်နေတတ်တာထောင်လွှားနေတတ်တာဟာလည်းစိတ်သက်ပြောင်းညံ့သူတွေရဲ့ဇယိုက်တစ်ခုပါပဲငါမလုံချင်လို့ငါသာလုံမယ်ဆိုရင်ဒီလောက်ကတော့အသာလေးအေးစေးစသဖြင့်ပြောပြီးတကယ်လက်တွေ့ဘဝမှာတော့ဘာမှအဖြစ်မရှိပါဘူးငါတိတယ်ငါတက်တယ်ငါလုံပြမယ်လို့ပါဇက်ကတဖွာဖွာပြောနေပေမဲ့တကယ်တမ်းတော့ဘာတစ်ခုမှပြီးမြောက်အောင်မလုပ်ဖြစ်ပါဘူး။နံပါတ်၅ကြောက်စိတ်စိုးရိမ်စိတ်လွန်ကဲခြင်း။အောင်မြင်မှုအတွက်အဓိကအတားဆီးတဲ့ကတစ်ချက်ဖြစ်တယ်။အခြေအနေကအခွင့်အရေးကောင်းတွေပိုင်ဆိုင်ထားရပေမဲ့ကြောက်စိတ်စိုးရိမ်စိတ်တွေလွန်ကဲနေတဲ့အတွက်ကြောင့်ဘာမှမအောင်မြင်ဖြစ်တတ်ပါတယ်။ပြောညံ့တဲ့သူကနေရဲရင်ခိုင်မာသူဖြစ်လာဖို့နှုတ်ကပတ်တော်မှနီးလန်းများကိုဆက်လက်ဖော်ပြလိုပါတယ်။ပထမဆုံးအချက်အနေနဲ့အသက်တာကိုဘုရားသခင်လက်ထဲအပ်နံပါ။စိတ်ဓာတ်ပြောညံ့သူကနေရဲရင်ခိုင်မာသူဖြစ်လာဖို့အတွက်ပထမဦးဆုံးလုပ်ရမှာကတော့အရာခက်သိန်းကိုဖန်ဆင်းသောဘုရားသခင်ရဲ့လက်ထဲကိုယုံယုံကြည်ကြည်နဲ့မိမိအသက်တာကိုအပ်နံဖို့ပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တိမောသေဩဝါဒစာဒုတိယဆောင်အခန်းကြီး1အခန်း9မှာဒီလိုဖော်ပြထားပါတယ်။အကြောင်းမူကားဘုရားသခင်သည်ကြောက်တတ်သောစိတ်တော်ကိုငါတို့အားပေးတော်မူသည်မဟုတ်။တကိုးပါသောစိတ်ချစ်တတ်သောစိတ်ရှင်းလင်းသောစိတ်တော်ကိုပေးတော်မူ၏။မိမိအသက်တာကိုဘုရားလက်ထက်အပ်နံတဲ့အခါမှာဒီလိုစိတ်တော်တွေကိုဘုရားသခင်စီကနေရပါလိမ့်မယ်။ဒုတိယအချက်ကတော့လောကအတွေးခေါ်ထက်ဖျားစကားကိုနားထောင်ပါမိတ်ဆွေဒီကနေ့လောကကြီးရဲ့အတွေးခေါ်တွေကသင်နဲ့ကျွန်ုပ်ကိုစိတ်တက်ကြစေမယ့်အရာတွေသာများပါတယ်ကြောက်ရွံ့ခြင်းဖြစ်စေမယ့်စကားတွေတွေးဝေစေတဲ့စကားတွေသာများနေပါလိမ့်မယ်သင်ရဲရင်ပြတ်သားတော်သူဖြစ်လာဖို့ဖျားစကားကိုသာသင်ရွေးချယ်နားထောင်သင့်ပါတယ်ယောရှုမတ်စာခန်းကြီး1အငယ်6မှာယောရှုကိုဖျားသခင်ပြောနေတယ်လို့ဒီကနေ့သင်နဲ့ကျွန်ုပ်ကိုလည်းဖျားသခင်စကားပြောနေပါတယ်။သင်နဲ့ကျွန်ုပ်ဟာယောရှုလိုပဲဖျားစကားကိုသာနားထောင်ပြီးအခြေအနေတွေအသက်အရွယ်တွေကိုဖြောင်းပြန်လှန်ရင်ဆိုင်ရဖို့လိုအပ်ပါတယ်။
တင့်ကိုငါမထားသည်မဟုတ်လောအာယူ၍ရဲရင်ချင်းရှိလောမကြောက်နှင့်စိတ်မပြတ်နှင့်သွားလျာရာ၌တင့်ဤဖျားသခင်ထာဝရဖျားရှိသည်ဟုမိန်တော်မူ၏တတရအချက်နေနဲ့ကဲ့တင်ခြင်းစိတ်ချမှုရှိစေပါဒီလောကဟာခဏပါတစ်နှစ်ပြုပြတ်ရမှာပါထိုနည်းတူပဲဒီလောကမှာကျွန်တော်တို့နေထိုင်အသက်ရှင်တာဟာလည်းခဏပါပဲအသက်ရှင်ခြင်းသေခြင်းအရာအလုံးဟာယာယီပါပဲယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရပြီဆိုတာကိုကောင်းကောင်းစိတ်ချခြင်းရှိပါအဘယ်အရာကမှကျွန်တော်တို့ကိုသခင်ရဲ့လက်တော်နဲ့မကွာစေတော့ဘူးကျွန်တော်တို့အသက်ဟာခရစ်တော်နဲ့အတူဖျားသခင်လက်ထဲမှာဝတ်ထားခြင်းရှိတယ်ဆိုတာကိုစိတ်ချပါတို့ဖြစ်ရင်ငါ၏ဝိညာဉ်သည်ထာဝရဖျားကိုအမိပြု၍ဝမ်းမြောက်ခြင်းရှိလိမ့်မည်ကယ်တင်တော်မူခြင်းအကြောင်းကိုလည်းအမိပြု၍စိတ်ရွှင်လန်းမြူတူခြင်းရှိလိမ့်မည်လို့35ခုမြောက်သောစာလံအပိုင်ငယ်9မှာဖော်ပြထားပါတယ်အကြောင်းမူကားထိုသခင်အားဖြင့်ငါတို့၌ကျေးဇူးပြု၍ကျေးဇူးတော်ဤအလွန်ကြွယ်ဝခြင်းကိုနောင်ကပ်ကာလတို့၌ထင်ရှားစေမည်အကြောင်းဖြစ်သည်။ယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏။ကိုယ်အလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်။ကိုကုသိုလ်ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်။ထို့ဖြစ်၍အဘယ်သူမျှဝါကြွားစရာအခွင့်မရှိလို့အေဖက်ဩဝါဒစာအခန်းကြီး1အငယ်9မှ10မှာဖော်ပြထားပါသည်။သရုတ်ထချက်ကတော့ဖျားသခင်ကောင်းမြတ်ခြင်းကိုအစဉ်ချီးမွမ်းပါကျေးဇူးတော်ကိုရေတွက်ပါအစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလောမချမလက်ဆုတောင်းပတနာပြုကြလောအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလောအကြောင်းမူကားတင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဖျားသခင်အလိုတော်ရှိ၏တစ်သက်အခန်းကြီး5အငယ်18ညီတွားခြင်းကကြောက်ရွံ့ခြင်းကိုဖြစ်စေတယ်။ချီးမွမ်းခြင်းကရဲရင်ခြင်းကိုဖြစ်စေတယ်။ဘုရားသခင်ယေရှုတော်ကိုအစဉ်ရေတွက်ပါ။အချိန်နေတိုင်းမှာဘုရားသခင်ကိုချီးမွမ်းပါ။ဘုရားသခင်သည်အချိန်တိုင်းမှာကောင်းမြတ်တော်မူ၏။ဟာလေလုယာ။အာမင်။ယုံကြည်သူတိုင်းဘုရားသခင်ကိုအမိပြုလျက်ရဲရင်တော်သူများဖြစ်ကြပါစေသော။နာစင်ခွန်အားယူကြသူအားလုံးတို့ပေါ်ဖျားသခင်ကောင်းချီးပေးပါစေ။တန်ရာတွေများစွာနာကျင်မှုများစွာထင်ကျင်နေကြတာခါတီတဲ့ဘဝတွေသူများစွာအလုံးသားတွေမှန်ကုန်နေကြတာကျင်နာတွေလည်းစွာwhen my trip return daya re me lo twa phya mya re my you dream mien dui dai the kin chit go po khan sa ti mian la to know how the kin mian no do the kin chit do jaw to know go she me swa ga khwe khan jwe no ta da jan si do mu cha dai kho do mu do to know me chu go kha te ja do di nyi nyu the pyu su cha di go to know thi ba di